မင်္ဂလာပါရှင်ရန်ကုန်ခေတ်ကနေပြန်လည်ကြိုဆိုလိုက်ပါရယ်အခုတင်ဆက်ပေးမယ့်သတင်းကတော့စစ်မှန်သောပြည်ထောင်စုဒီမိုကရေစီရရှိရေးဇပွဲဝိုင်းတွင်အပြေရှားရန်နည်းလမ်းမရှိတော့၍စစ်ကောင်စီကိုတိုက်ခိုက်ရန်ဆုံးဖြတ်ဟု SSPB SSC ကြေညာတဲ့သတင်းကိုတင်ဆက်ပေးပါမယ်စစ်မှန်သောပြည်အောင်စုဒီမိုကရေစီရရှိရေးဇပွဲဝိုင်းတွင်အပြေရှားရန်နည်းလမ်းမရှိတော့၍စစ်ကောင်စီကိုတိုက်ခိုက်ရန်ဆုံးဖြတ်လိုက်ကြောင်း SSPB SSC က၎င်းတို့ရဲ့ SSPB Info စာမျက်နှာမှတဆင့်ယနေ့ညပိုင်းမှတရားဝင်ကြေညာလိုက်ပြီးစစ်အာဏာရှင်တိုက်ဖျက်ရေးပြည်သူများပူးပေါင်းပါဝင်ကြရန်တိုက်တွန်းလိုက်ကြောင်းသိရှိရပါသည်စစ်မှန်သည့်ပြည်ထောင်စုနိုင်ငံတော်ကြီးတည်ထောင်နိုင်ရန်ချုပ်ဆိုခဲ့တဲ့ပင်လုံစာချုပ်ကိုမဟာလူမျိုးကြီးဝါဒကျင့်သုံးသည့်စစ်အုပ်စုကခေတ်ဆက်ဆက်ကလစ်လူရှုပယ်ဖျက်ကတပြည်တော်စနစ်တည်ဆောက်ခဲ့သောကြောင့်ယခုကဲ့သို့ဆုံးဖြတ်ရခြင်းဖြစ်ကြောင်း၎င်းကဆိုပါသည်နိုင်ငံရေးကိုနိုင်ငံရေးလမ်းစဉ်နဲ့ဇပွဲဝိုင်းပေါ်မှာတွေ့ဆုံဆွေးနွေးခဲ့တာပင်လုံစာချုပ်စာချုပ်ထဲကနေဆိုရင်နှစ်ပေါင်း89နှစ်ကြာပါပြီစစ်အုပ်စုအဆက်ဆက်ကတိုင်းရင်းသားလူနည်းစုတွေကိုဝါမျိုးပြီးပင်လုံစာချုပ်မှာသဘောတူလက်မှတ်ရေးထိုးထားတဲ့အချက်တွေကိုမလိုက်နာခဲ့ကြပါဘူးစစ်ကောင်စီတွေအာဏာသိမ်းပြီးနောက်မှာလည်းမြန်မာနိုင်ငံရဲ့နိုင်ငံရေးအခြေအနေဟာဇပွဲဝိုင်းပေါ်ဆွေးနွေးညှိနှိုင်းအပြေရှားဖို့နီးလန်းတွေလုံးဝမဖြစ်နိုင်တော့တဲ့အနေအထားဖြစ်ခဲ့ပါတယ်အခြေအနေလုံးဝမပေးနိုင်တော့တဲ့အစိုးလက်နက်ကင်တော်လန်မဲ့လမ်းစဉ်ကိုရွေးချယ်ခဲ့ရတာဖြစ်ပါတယ်ဟုဒုတိယဗိုလ်ချုပ်ကြီးစစ်ခွန်ဆိုင်ကပြောပါတယ်စီအနာရှင်စနစ်ကိုတိုက်ဖျက်ရန်အတွက်ရှမ်းပြည်တိုးတက်ရေးပါတီရှမ်းပြည်တမတော်ဦးဆောင်မှုအောက်မှပြည့်ပြည့်တသားလှုပ်ဆောင်ကြရတဲ့ဒေါ်လာရေးတပ်ဖွဲ့များအပါအဝင်ပြည်သူလူထုအားလုံးစူးစမ်းတိုက်ပွဲဝင်ကြရန်တိုက်တွန်းနှိုးဆော်ပါတယ်ဒုတိယဗိုလ်ချုပ်ကြီးစစ်ခွန်ဆိုင်ကတွေ့ဝေနေလို့မဖြစ်တော့ပါဘူးအခုကျွန်တော်တို့ဖြစ်ချင်တာကနိုင်ငံရေးပြည်ထနာကိုနိုင်ငံရေးနည်းလမ်းနဲ့တွဲဆုံဆွေးနွေးအပြေရှားတာဖြစ်ပါတယ်အခုချိန်မှာတော့အပြေရှားဖို့လမ်းစဉ်ဟာလုံးဝမရှိတော့ပါဘူးဒါကြောင့်တိုက်ပွဲဖြစ်ရပါတော့မယ်မနေ့ပြန်စစ်မဖြစ်ချင်ရင်ဒီနေ့စစ်ဖြစ်ရပါမယ်မနေ့ပြန်အခက်မကြုံဖို့အတွက်ဒီနေ့ရုန်းကန်ရပါမယ်ဟုပြောပါတယ်SSPB SSC တပ်ဖွဲ့ဟာဦးသိန်းစင်အစိုးရလက်ထက်2012ခုနှစ်မှာပြည်내အဆင့်နဲ့ပြည်ထောင်စုဆင့်ပဏာမအပြည့်ရဲ့စာချုပ်များလက်မှတ်ရေးထိုးခဲ့တော့လေ2015ခုနှစ်မှာ2019ခုနှစ်များအတွင်း SSPB SSC ဌာနချုပ်ရှိရာဝမ်ဟိုင်းသို့စစ်တပ်ကထိုးစစ်ဆင်ခဲ့သောကြောင့်တိုက်ပွဲကြီးများဖြစ်ပွားခဲ့ကြောင်းသိရှိရပါသည်ဆလတ်တင်ဆက်ပေးမယ့်တင်ဆက်ကြောင်းကတော့စေကောင်းဆောင်ကအလုံသမားများသည့်နိုင်ငံတော်၏အဓိကကုန်းထုတ်ဆွမ်းအားစုဟုဆိုထားတော်လဲစစ်မှုထမ်းဥပဒေကြောင့်ပြည်ပထွက်အလုံလုံခွင့်ပိတ်ပင်တဲ့တင်ကိုတင်ဆက်ပေးပါမယ်။စေကောင်းဆောင်ဗိုလ်ချုပ်မှုကြီးမင်းအောင်လိုင်ကအလုံသမားများ၏လူမှုစီးပွားဘဝလုံခြုံရေးကိစ္စနှင့်ပတ်သက်၍လှုံ့ဆော်ပေးနေပြီးအလုံသမားများသည့်နိုင်ငံတော်၏အဓိကကုန်းထုတ်ဆွမ်းအားစုဟုပြောဆိုနေတော်လဲလက်တွေ့မှာမူအလုံသမားများ၏အခွင့်အရေးများဟာရခိုင်ကထက်ပိုမိုထိခိုက်နှင်နာဆုံးရှုံးနေရကြောင်းသိရပါသည်။တိုင်းနိုင်ငံလုံးအတိုင်းအတာဖြင့်ဆစ်ရှုံးနေတဲ့စစ်ကောင်စီဟာ၎င်းတို့တပ်သားအင်အားအရေးပေါ်လိုအပ်ချက်အရအသက်သွင်းပုံဖော်လိုက်တဲ့ပြည်သူ့စစ်မှုထမ်းဥပဒေကြောင့်အသက်18နှစ်မှ35နှစ်အတွင်းရှိအလုံသမားများဟာလွတ်မြောက်မည်ဟုထင်မြင်ယူဆတဲ့နေရာများအပြင်ပြည်ပနိုင်ငံသို့ထွက်ခွာမှုများများပြားလာကြောင်းစီးပွားရေးလုပ်ငန်းရှင်နှင့်အလုံသမားများထံမှသိရပါသည်အရင်ကအပြင်ထွက်ဖို့မစင်းစားတဲ့သူတွေတောင်စစ်မှုထမ်းဥပဒေကြောင့်အပြင်ထွက်ဖို့စဉ်းစားနေကြတယ်ကုမ္ပဏီဝန်ထမ်းဘဝနဲ့လစာပုံမှန်ရနေပေမဲ့အဲ့ဒါကြောင့်မို့နိုင်ငံသားထွက်ဖို့လုပ်နေကြတဲ့အလုပ်ထွက်ရတဲ့ပိုင်းဆိုင်နာတွေရောင်းချပြီးဒူဘိုင်းသွားဖို့ပြင်နေတဲ့သူတွေရှိတယ်။ဟိုရောက်မှအလုပ်ရှာရမယ်ပြောတယ်။လောလောဆယ်တော့နေဖို့စားဖို့ဒီကနေသွားရတာပေါ့ဟုရန်ကုန်ရှိနာမည်ကြီးကုမ္ပဏီတစ်ခုမှအမျိုးသမီးဝန်ထမ်းတဦးကပြောပါရယ်။စစ်ကောင်းဆောင်ကမူအလုံသမားများသည့်နိုင်ငံတော်၏အဓိကကုန်းထုတ်ဆွမ်းအားစုဖြစ်ပြီးရင်းတို့ရဲ့လူမှုစီးပွားဘဝလုံခြုံရေးနဲ့ဈေးမာရေးစောင့်ရှောက်မှုများကိုပိုမိုခံစားရရှိစေနိုင်ရန်အပါအဝင်ဆက်ယုံအလုံယုံများဆွမ်းအားဖြင့်လည်ပတ်နိုင်ခြင်းတို့ဖြင့်ကုန်းထုတ်လုပ်မှုများသာမကဈေးမာရေးပညာရေးလူမှုရေးကဏ္ဍများမှာပါတပြိုင်တည်းတိုးတက်လာမည်ဖြစ်ကြောင်းယခုနှစ်မေလတရမှာကြာရောက်တဲ့အလုံသမားနေတဝန်လွှာမှထည့်သွင်းပြောဆိုခဲ့ပါသည်ထို့ပြင်အလုံသမားများအတွက်အလုံသမားစည်းရုံးကြီး3ရုံး၊လူမှုဖူလုံရေးစည်းကမ်း96ခန်း၊ဌာနကြီးစည်းကမ်း60၊တိုင်းရင်းစည်းကမ်း1ခန်း၊ပုဂ္ဂလိကစည်းရုံးစည်းကမ်း64ခန်း၊ရွှေလျားစည်းကူတရဲ2စီတို့ဖြင့်ဈေးမာရေးစောင့်ရှောက်မှုပေးခြင်းနဲ့ငွေကြေးအကျိုးခံစားခွင့်များခွင့်ပြုထုတ်ပေးခြင်းတို့ကိုဆောင်ရွက်ပေးလျက်ရှိတယ်လို့စစ်ကောင်းဆောင်ကဆိုထားပါတယ်။စစ်ကောင်းဆောင်ဗိုလ်ချုပ်မှုကြီးမင်းအောင်လိုင်ကထို့သို့ဆိုထားတော့လေစေအနာတိမ်မှုကြောင့်ပြည်ထဲမှာအလုတ်ကင်ဆုံးရှုံးမှုများနဲ့အလုတ်သမားများအပေါ်မတရားမှုများဟာရခိုင်ကထက်ပုံမှန်မြင့်တက်လျက်ရှိနေပါတယ်။ထို့ပြင်စစ်ကောင်းဆောင်က2024ခုနှစ်ဖေဖော်ဝါရီ10ရက်နေ့မှာအတည်ပြုခဲ့တဲ့ပြည်သူ့စစ်မှုထမ်းဥပဒေကြောင့်ပြည်ပထွက်လို့သောလူငယ်များအထူးသဖြင့်အမျိုးသားအလုတ်သမားများရဲ့ပြည်ပထွက်အလုံလုံပိုင်ခွင့်ကိုလည်းမေလတရမှစတင်၍တားမြစ်ပိတ်ပင်လိုက်ကြောင်းပြည်တွင်းပြည်ပသတင်းမီဒီယာများရဲ့ဖော်ပြချက်အရသိရပါတယ်။ထို့ပြင်စစ်ကောင်စီဟာပြည်သူ့စစ်မှုထမ်းတင်းနှံအပတ်စဉ်နဲ့အတွက်လူစည်းရင်းများကို AB25 ရာမှစတင်၍စည်းရင်းကောက်ယူမည်ဟုညွှန်ကြားပြောဆိုခဲ့တော်လဲလက်ရှိမှာမူ၎င်းတို့လက်အောက်ခံများက AB19 ရာမှစည်းရင်းကောက်ယူနေကြောင်းသိရှိရပါသည်ရာမှအရင်ကတည်းကလူမရှိတော့တာပြည်သူ့စစ်ဝင်ရမယ်ဆိုတော့အရွယ်ရှိသူတွေနိုင်ငံသားထွက်ကုန်နေအခုဆို
အခုဆိုကြတော့တမျိုးစစ်မှုထမ်းဥပဒေထွက်လာတော့ကျန်နေတဲ့သူတွေတောင်အကုန်ထွက်ကုန်ပြီထိုင်းတို့မလေးတို့သွားကြတာပဲဟုပဲကိုတိုင်းဇေယဝတီမျိုးရှိဒေသခံတအူကပြောကြပါရယ်ထို့ကြောင့်လုပ်ငန်းခွင်ရှိလူငယ်အများစုဟာစစ်ကောင်စီရဲ့ပြည်သူစစ်မှုထမ်းဥပဒေထွက်ရှိလာပြီးနောက်အထူးသဖြင့်တကြံပိတ်ရနဲ့ကြုံကြိုက်ချိန်မှာလုပ်ငန်းခွင်မှနေအိမ်ပြန်ကြရမှာလူငယ်တချို့ဟာပြန်လဲရောက်ရှိလာခြင
bong lao shaw dwari, edi kali rigale, nangenza topo lo jare, the choga matranino, lumyo metene, pagano, mailaru niamuri, edi pedigo, tatuazara bohu, a soba siwa lunga shingap yawari, sekansiha, simutan ubri ne patayi, ni ubri tashi yangobe, masanzai nobe, lagano ye chicken sazo jani apieto, yeti ocho ye mumyapi, account te pogea, nalatri, lunga ngara winchingo, patama topi, susan and geta, pama yane, peripakali la ye, pisia ye, sin kansa ya tishi yawari. ဆက်လက်တင်ဆက်ပေးမယ့်သတင်းအကြောင်းကတော့နေပေါင်း၄၀ကြာတက်ဆွဲထားတဲ့တောင်စုံစကန်တိုင်းတိုက်ပွဲစစ်ကောင်စီတပ်နှစ်ဆက်၆ဦးတေလက်နက်၄၀ကျော်ရဟုအစိုးအက်အသိပေးတဲ့သတင်းကိုတင်ဆက်ပေးပါမယ်။ကရင်ပြည်နယ်ကြားရေးစစ်ကြီးမြို့နယ်ရှိစစ်ကောင်စီရဲ့တောင်စုံစစ်စကန်ကိုမေလ၃ရက်မနက်မှာတင်ပတ်ခဲ့ရာစစ်ကောင်စီတပ်နှစ်ဆက်၆ဦးသေဆုံးပြီးလက်နက်အလက်၄၀ကျော်သိမ်းဆည်းရရ
Sayyid Dapwe SOF, Lion Battalion Commando Sizal, Federal Wing, Cloud Wing, Drone Dapwe, Bubang Pemyanga, Bubang Tankai Jim Pippi, AB Koniama, Drone Sissi Satangaza, AB Sakoniama, Tosis and Daikaya, Sachaoya Jamila, Toyama, a beat that thing by Nangaza, Popyawari. အဆိုပါစစ်ကောင်စီစခန်းမှာလက်နက်ကြီးလက်နက်ငယ်၄၀ကျော်နဲ့ခရရန်အများပြသိမ်းဆီနိုင်ခဲ့ပြီးစစ်ကောင်စီတပ်ဖွဲ့ဝင်၂၆ဦးသေဆုံးကတရရန်မှုအပါအဝင်၁၃ဦးထွက်ပြေးသွားတယ်လို့ထုတ်ပြန်ပါတယ်။တောင်စုံစခန်းကတော့ကျွန်တော်တို့၂၀၂၃ဇန်နဝါရီလတရမှာအခုလိုမျိုးတကြိမ်စခန်းသိမ်းပွဲလုပ်တယ်။အဲဒီမှာ၅ရက်လုပ်တယ်ကျွန်တော်တို့တပ်ဖွဲ့ဝင်တချို့လည်းထိခိုက်ကြဆုံးမှုရှိခ
Daitahu, SOF Tamu, Ku Ansan Shaka Piovari. Yaku Sakan Tain Taiwema, Tolan Yi Puba Tama, Shevomia, Tikai Sasa Mushitole, Mayaya on Taika Nangere Lu, Laganga Ati Bivari. Sakan Tain Taiwema, Pawing Gere, Po Esiwa Usane, Layo Patalia Sitsan, KNL, Pedia Kale, Taiwe the Rintopian Gayama. Nepal Lizzo, a Tainsa, Deswe Tari, Line, Townsong Sakan A, Sacho Yaza, Taika Pedia now, Tain by Nangere Lu, Popia Tazan, Tiavari. ไต้หวันတွင်စစ်ကောင်စီတပ်ကလေးချောင်းပစ်ကူပစ်ခတ်မှုအကြိမ်ကြီးပေါင်း 200 ထက်မနည်းရှိခဲ့တယ်လို့လည်းထုတ်ပြန်ထားကြောင်းသိရှိရပါတယ်။